Hello ဒီတစ်ခေါက်ကတော့မရဘူရ icon ကို2ညအိတ်3ရက်သွားထားတဲ့ travel vlog လေးပဲဖြစ်ပါတယ်ရှင် Okay နဲ့တူတူ travel experience လေးယူကြည့်ရအောင်နော် So let's go Thank you.